မင်္ဂလာပါရှင်အခုပြောပြမယ့်အကြောင်းလေးကလူတိုင်းလူတိုင်းပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာမကြမီမှာဘဝတစ်စစ်ချိုးပြောင်းလဲတိုးတက်တော့မယ်ဆိုရင်ဘလို့နမိတ်လက္ခဏာတွေဖြစ်ပေါ်တယ်ဆိုတဲ့အကြောင်းလေးကိုပြောပြခြင်းပါတယ်လူပုဂ္ဂိုလ်တွေတိုင်းမှာဘဝကိုတိုးတက်ပြောင်းလဲလို့တဲ့ကောင်းမွန်တဲ့ချိန်ကာလတွေကိုအမြဲတမ်းမျှော်လင့်နေကြပါတယ်ဒါပေမဲ့ဘလို့လက္ခဏာတွေကကိုယ့်ရဲ့ဘဝကိုပြောင်းလဲတော့မယ်ဆိုတာပေါ်ပြတယ်ဆိုတာကိုတော့မသိနိုင်ကြပါဘူးအခုပြောမယ့်အကြောင်းလေးကတော့ကိုယ့်ဘဝမကြခင်ပြောင်းလဲတိုးတက်တော့မယ်ဆိုတာကိုသိနိုင်တဲ့နမိတ်လက္ခဏာတွေဖြစ်တယ်အဲ့ဒါဒီကတော့နံပါတ်၁မိမိစိတ်အစင်မှာအလိုလိုကိုသူတစ်ပါးကိုကူညီလိုတဲ့စိတ်လှူဒန်းပေးကမ်းလိုတဲ့စိတ်ကိုပေါ်ပေါက်လာတတ်ပါတယ်။နောက်တစ်ခုကမိမိခက်ခဲတယ်လို့ယူဆရတဲ့အရာကိုတော့ငါဖြစ်အောင်စူးစမ်းမယ်ဆိုရက်စိတ်ဆန္ဒရင်းအားကြီးစွာပေါ်ပေါက်လာပါလေ။နောက်တတိယတစ်ခုကတော့မိမိရဲ့ကျုပ်ပိုင်းစိတ်ပိုင်းဆိုင်ရာနေထိုင်မှုပုံစံတွေပေါ့တက်ရက်တည်ငြိမ်အောင်ဖန်တီးတက်လာတယ်အဝတ်အစားနေထိုင်မှုတွေမှာတန့်ပြန့်တင့်တယ်အောင်နေထိုင်တက်လာတယ်အဲ့ဒီအချက်၃ချက်ကိုမိမိရဲ့ဘဝနေထိုင်မှုပုံစံမှာသိတာစွာပြောင်းလဲလာတာကိုမြင်ရဆိုရင်တော့ဒါဟာမိမိကဘဝမကြခင်မှာကောင်းမွန်တဲ့ကံအကျိုးဖေးတွေကိုခံစားရပြီးသိတာထင်ရှားတဲ့ဘဝအပြောင်းလဲတွေကောင်းချုံခံစားခွင့်ကြီးရလာတော့မယ်လို့တောင်မှတ်ယူရမှာဖြစ်တယ်။ဒါတွေကနမိတ်တွေ။အဲ့ဒီနမိတ်တွေဟာအလိုလျောက်ပေါ်ပေါက်လာတတ်တဲ့သူမျိုးတွေကတော့ကံအင်းအားနေကပ်လာတဲ့သူတွေ။အဲ့ဒီကံအင်းအားကိုပဲပို့ပြီးနေကပ်အောင်ဆောင်ရွက်ပြီးနမိတ်ကိုဖန်တီးယူရတာရှိ။အဲ့ဒီနမိတ်ကိုဖန်တီးယူမယ်ဆိုရင်လည်းပဲမိမိဟာကုသိုလ်ပြုခြင်းဆွတ်လက်ဆွတ်လွတ်ခြင်းလှူဒန်းခြင်းကုညီခြင်းတွေကိုပြုလုပ်ပေးပါဘယ်အလုပ်ဘယ်ခက်ခဲတဲ့အရာမျိုးကိုမဆိုဖြစ်အောင်လုပ်မယ်ဆိုရက်ကြိုးစားတဲ့စိတ်ကိုမွေးပေးပါနောက်တစ်ခုကမိမိကိုယ်တိုင်အဝတ်အစားဝတ်ဆင်မှုနဲ့နေထိုင်မှုပုံစံတွေကိုတန့်ရှင်းတည်ငြိမ်အောင်နေထိုင်ခြင်းကိုပြုလုပ်ပါဒါရီဟာနမိတ်လက္ခဏာတွေကိုမိမိကနမိတ်ဖြစ်အောင်ဖတ်မှန်ဖန်တီးယူလိုက်တာဖြစ်လို့မိမိဒီ level မကြခင်မှာကောင်းမွန်တဲ့ကံအကျိုးပေးတွေကိုရယူနိုင်တဲ့သူဖြစ်ပါလေ။ဒါကြောင့်မိမိကိုမိမိပြန်ပြီးစမ်းစစ်ကြည့်ပါ။အဲ့ဒီလိုစိတ်အဲ့ဒီလိုလက္ခဏာတွေရှိနေသည်လား။အဲ့ဒီလိုစိတ်အဲ့လိုလက္ခဏာတွေကိုမိမိအချိန်ကြာကြာစောင့်ရက်နိုင်စွမ်းရှိနေသည်လားလို့ပြန်စမ်းစစ်ပါ။တကယ်ကိုမိမိမှာတွေ့နေပြီဆိုရင်တော့မိမိဟာမကြခင်မှာအလုံးကောင်းမွန်တဲ့ခြေပွားတုတ်တဲ့ခြင်းဆိုရက်ဘဝအစစ်ချိုးကိုပြောင်းလဲရရှိတော့မှာဖြစ်ပါလေ။အားလုံးကျေးဇူးတင်ပါတယ်ဆရာမဒေါက်ဆွတ်ဆွတ်လိုက်ပါ